Facebook မှာတင်လာတဲ့ပစ္စည်းတစ်ခုကိုစိတ်ဝင်စားတယ်ပေါ့ဗျာ။ဒါပေမဲ့ဈေးနှုန်းကမပေါ်ပြတာဘူး။အဲ့တော့မေးတယ်ဘလောက်လဲပေါ့ဗျာ။ဘာပြန်ပြောလဲဆိုလို့ရှိရင်အချို့က CV လာခဲ့ကြပါလို့ပြောတယ်။အချို့ကလည်းမေးလို့ရှိရင်ပြန်တော့မှမရေးပါဘူး။ဈေးရောက်လို့ရှိရင်ဘာဖြစ်လို့ဈေးနှုန်းကိုမပေါ်ပြကြတာလဲဗျာ။ကိုယ့်ရဲ့ထုတ်ကုန်ပစ္စည်းဈေးနှုန်းဘလောက်လဲဆိုတာကိုပြောဖို့ဝန်လေးပါနဲ့။ဝယ်ယူမဲ့လူအနေနဲ့ကပစ္စည်းတစ်ခုကိုစိတ်ဝင်စားလို့ရှိရင်အရင်အဦးဆုံးသိချင်တာကဈေးနှုန်းဖြစ်ပါတယ်။အဲ့တော့အဲ့ဒီတည်ကျင်ဆုံးကိုမှပုံမပြထားဘူးဆိုလို့ရှိရင်ကျွန်တော်စားသုံးလူကိုစိတ်ပြက်စေတတ်ပါတယ်။အစားသုံးလူဘက်ကလည်းဝယ်လိုက်လို့ရှိရင်ကိုယ့်အတွက်ဘလောက်ကုန်ကျသွားမလဲဆိုတာကိုအမြဲတမ်းသိကျင်ကြပါတယ်။အဲ့ဒါကိုကျွန်တော်လုပ်ငန်းတွေဘက်ကမပေါ်ပြချင်သလိုလိုလျှို့ဝှက်သလိုလိုလုပ်နေတယ်ဆိုလို့ရှိရင်ဝယ်ယူမဲ့လူဘက်ကတန်လျာရှိပြီးတော့မှယုံကြည်မှုပြတ်သွားတတ်ပါတယ်။အဲ့တော့နားလည်ပါတယ်လုပ်ငန်းတွေဒီနေ့ကလည်းကိုယ့်ရဲ့ဈေးနှုန်းကိုမပေါ်ပြချင်တဲ့အကြောင်းရင်းအကြောင်းပြချက်တွေရှိတယ်ဆိုတာနားလည်ပါတယ်။ဘယ်နှခုရှိလဲဆိုလို့ရှိရင်စုစုပေါင်း3ခုရှိပါတယ်။နံပါတ်1အကြောင်းရင်းကကိုယ့်ရဲ့ဈေးနှုန်းကိုကိုယ့်ရဲ့ပြိုင်ဘက်လုပ်ငန်းတွေကတည်သွားမှစိုးလို့ပါဆိုတဲ့အကြောင်းပြချက်ဖြစ်ပါတယ်။နံပါတ်2ကတော့ကိုယ့်ပစ္စည်းရဲ့ဈေးနှုန်းကိုပြောလိုက်လို့ရှိရင်ဗျာစားသုံးလူ customer တွေလှန့်သွားမှစိုးလို့ပါဆိုတဲ့အကြောင်းပြချက်ဖြစ်ပါတယ်။နံပါတ်3ကတော့ကိုယ့်မှာဈေးနှုန်းအပြောင်းလဲရှိတယ်ပေါ့ဗျာဒေါ်လာဈေးနှုန်းအလိုက်ဈေးနှုန်းကတရည်တည်းမရှိတဲ့အနေအထားမျိုးမှာပြောရခက်တယ်ပေါ့ဗျာ။ဒါမှမဟုတ်ရှင်လေကိုယ့်ရဲ့ဈေးနှုန်းကစားသုံးလူလိုချင်တဲ့ကိုယ့်ပစ္စည်းအမျိုးအစားအလိုက်အမျိုးမျိုးရှိတယ်ဆိုတဲ့အနေအထားမျိုးပေါ့ဆိုတဲ့เนาะရည်ရွယ်ချက်အကြောင်းအရာ3မျိုး3ရက်ရှိလို့မပေါ်ပြနိုင်ဘူးဆိုတာကိုကျွန်တော်တို့ကနားလည်ပါလေ။ဒါပေမဲ့ဈေးနှုန်းဆိုတာစားသုံးလူရဲ့ဝယ်ယူမှုဖြစ်စဉ်မှာစိတ်ခံစားမှုယုံကြည်မှုနဲ့ပတ်သက်နေပါလေ။ဈေးနှုန်းမှာထိန်ချန်ထားမယ်တန်လျာဖြစ်စရာတွေရှိသွားမယ်ဆိုလို့ရှိရင်စားသုံးလူအနေနဲ့ကတန်တယ်ထင်ရင်တော့မှမဝယ်တော့ပါဘူး။ဒါကြောင့်မို့လို့ကျွန်တော်အကြံပေးပါရစေ။ Facebook မှာ post တင်ပြီးရောင်းမယ်ဆိုလို့ရှိရင်ကိုယ့်ပစ္စည်းဘလောက်ဈေးနှုန်းမဲ့ဖြစ်ဖြစ်ပါဘယ်လိုအကြောင်းပြချက်ပဲရှိရှိပါဈေးနှုန်းကိုပေါ်ပြကြပါ။အပြောင်းလဲရှိနိုင်ရင်တော့မှခန့်မှန်းဈေးနှုန်းလေးတော့တင်ပေးကြပါလို့လုပ်ငန်းရှင်များကိုကျွန်တော်လူတူရှင်းအကြံလေးပေးလိုက်ရပါတယ်ခင်ဗျ။